ဟုတ်ကဲ့အားလုံးပဲမင်္ဂလာပါဗျဒီနေ့မှာတော့ကျွန်တော်ဒီကိုယ့်ရဲ့ဖုန်းထဲမှာ laptop ထဲမှာdata တွေပြည့်နေတယ်ပေါ့နော် storage ပြည့်နေတယ်ဒါပေမဲ့ကိုယ့်ရဲ့ data တွေကို online ပေါ်မှာfree ဘယ်လိုမျိုး data တွေကိုတိမလဲဆိုတဲ့နည်းလမ်းတွေကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဗျဟုတ်ကဲ့ကျွန်တော်လည်းတူတစ်ချက်လိုက်ကြည့်လိုက်ရအောင်ဗျဟုတ်ကဲ့အရင်ဆုံးကျွန်တော်တို့ရဲ့ laptop ကွန်ပျူတာထဲမှာကျွန်တော်တို့ browser တစ်ခုတည်းဝင်မယ်ပေါ့နော်ကျွန်တော်ကတော့ Chrome သုံးတယ် Chrome browser ထဲကိုဝင်မယ်ပြီးတော့ browser ထဲမှာကျွန်တော်တို့ဒီ Gmail လေးကိုကျွန်တော်တို့sign in ဝင်ထားဖို့လိုတယ်ပေါ့နော်ကျွန်တော်တို့ရဲ့ Google Gmail account ကိုကျွန်တော်တို့ sign in ဝင်ထားဖို့လိုတယ်ပေါ့နော်ဒါတော့ကျွန်တော်ကတော့ sign in ဝင်ထားပြီးသားဆိုတော့ဒီအဆင့်ကိုကျွန်တော်ကြော်လိုက်ပါမယ်နော်ဒီမှာကိုယ့်ရဲ့ Google account ရေးမယ်ပြီးရင် next ကိုနှိပ်မယ် password ထည့်မယ် sign in ဝင်မယ်ပေါ့နော်အဲ့လိုဝင်ပြီးသွားပြီဆိုရင်အဲ့လို sign in ဝင်ပြီးသွားပြီဆိုရင်ဒီမှာGoogle မှာဒီလို icon လေးပြတယ်ပေါ့နော်ဒါဆိုရင်မိတ်ဆွေရဲ့ account ကsign in ဝင်ပြီးသားဖြစ်သွားပြီပေါ့နော်ပြီးတော့ဒီမှာ Google Drive ဆိုပြီးတော့ကျွန်တော်တို့ရှာလိုက်မယ်ပေါ့နော် Google Drive ဆိုပြီးရှာလိုက်ပြီးတော့ဒီအပေါ်ဆုံးမှာ Google Drive share file online ဆိုတဲ့ဟာလေးကိုကျွန်တော်တို့နှိပ်လိုက်မယ်ပေါ့နော်အဲ့ website လေးထဲကိုဝင်လိုက်မယ်ဝင်ပြီးတော့ဒီမှာ sign in ဝင်ခိုင်းတယ်ဗျsign in ဝင်ခိုင်းတာကျွန်တော်တို့ဝင်လိုက်မယ်ဒါတော့ကျွန်တော် Google account ကကျွန်တော်ကဒီမှာ sign in ဝင်ထားပြီးသားဆိုတော့သူကဒီကျွန်တော်တို့ရဲ့ဒီ Google Drive က auto sign in ဖြစ်သွားတာပေါ့နော်ဟုတ်အဲ့ဒီမှာnew ကိုနှိပ်မယ် new ကိုနှိပ်ပြီးသွားရင်file upload ဆိုတာရှိတယ်အဲ့ဒီ file upload လေးကိုနှိပ်လိုက်မယ်နှိပ်ပြီးသွားရင်ဒီမှာမိတ်ဆွေတင်ကျင်တဲ့file ကိုရွေးပြီးတော့ဒီမှာ select ပေးပြီးတော့ open နှိပ်လိုက်မယ်ပေါ့နော်အဲ့ဒါဆိုရင်ဒီမှာ upload ဆိုပြီးတော့နှိပ်မယ်အဲ့ဆိုဒီမှာသူ upload လုပ်နေတယ်ပေါ့နော်အဲ့ဒီ upload လုပ်တဲ့အချိန်လေးကိုတော့စောင့်ရမယ်စောင့်ပြီးသွားပြီဆိုရင်ဒါမိတ်ဆွေရဲ့ file တွေကဒီ online drive ပေါ်မှာsign in ဝင်သွားမယ်ပေါ့နော် online drive ပေါ်မှာ data တွေတိမ့်ပြီးသားဖြစ်သွားမယ်ပေါ့နော်ဟုတ်အဲ့လိုနီလန်းလေးနဲ့ကျွန်တော်တို့ကကိုယ့်ရဲ့ laptop ထဲမှာကိုယ့်ရဲ့ဖုန်းထဲမှာ storage နေပြည့်နေတယ်ဆိုရင် online ပေါ်မှာကျွန်တော်တို့ရဲ့ data တွေကိုလွယ်တကူ free တင်ဆက်လို့ရတယ်ဆိုတဲ့နီလန်းလေးကိုမျှဝေခြင်းလို့ပါဗျဟုတ်ကဲ့အားလုံးကျေးဇူးတင်ပါတယ်ဗျ